မြန်မာနိုင်ငံသူနိုင်ငံသားပေါင်းဝေးရနေတဲ့တော်တွေကကင်းဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေစီပါရှင်။ဒီကနေ့နိုဝင်ဘာ22ရက်နေ့အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့မြို့သားညီညွတ်ရေးအစိုးရအဖွဲ့က36ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့သတင်းဂျာကာလာဒီနရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းအတွင်းမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့သတင်းပြည်ထောင်စုနယ်လွှင့်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းရှမ်းမြောက်တိုက်ပွဲအတွင်းအကြံဖက်စစ်ကောင်စီရဲ့အကြီးဦးစီးဌာနစခန်း၄ခုကနေတော်လိုင်းမဟာမိတ်အဖွဲ့တွေကလက်နက်ခဲယံအများပြားသိမ်းပိုင်နိုင်ခဲ့တဲ့ဆိုတဲ့သတင်း Flying Corps တပ်ကရိုရဲ့ NAN CDN နဲ့မိသားစုဝင်တွေကိုဘေးကင်းစွာထားရှိတယ်လို့ခရီးတီမျိုးသားများကာကွယ်ရေးတပ်ကရုတ်တံမှတ်တမ်းနဲ့အသိပေးထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းဆန္ဒပြလူထုတပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကတော့မြို့သားညီညွတ်ရေးအစိုးရအဖွဲ့က36ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးပြုလုပ်တဲ့တဲ့မှာမြို့သားညီညွတ်ရေးအစိုးရရဲ့36ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးကိုဒီကနေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းအပါအဝင်ပြည်အောင်စုဝင်ကြီးတွေဒုတိယဝင်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစည်းအဝေးမှာပြည်အောင်စုဝင်ကြီးချုပ်မန်ဝင်းခိုင်တန်းကစစ်စင်ရေးတစ်တုံညာနှစ်ခုနောက်ပိုင်းနေရာဒေသအနှံ့ဖြစ်ပေါ်လာတဲ့စစ်စင်ရေးတွေနဲ့နိုင်ငံရေးအခြေအနေတွေကိုလေ့လာကြည့်ပြီးပြီးခဲ့တဲ့နှစ်နှစ်ကျော်သုံးနှစ်နီးပါးကာလမှာကျွန်တော်တို့မျိုးသားညီညွတ်ရေးဆိုရနဲ့အတူတော်လိုင်းအင်အားစုတွေရဲ့အားထုတ်မှုတွေကိုအတိအပွင့်အဖြစ်မြင်ခဲ့ကြတာပဲဖြစ်ပါတယ်တော်လိုင်းအင်အားစုများအားလုံးဟာပုံမစုစည်းလာကြပြီးအခုဆိုရင်အမျိုးသားညီညွတ်ရေးအစိုးရရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်အင်အားကလည်းတိုးတိုးနေပြီးတောင်းတင်းလာတာကိုတွေ့ရမှာဖြစ်တယ်လို့တစ်ဖက်ကဘန်နာငွေရှာဖွေမှုအပိုင်းမှာလည်းအရင်ရင်ကတော်လိုင်းရေးတွေထက်များစွာလွန်ကောင်းမှုနဲ့စဉ်းစားချက်တွေနဲ့ရှာဖွေထောက်ပံ့နိုင်တာဂုဏ်စရာပဲဖြစ်တယ်မဟာမိတ်ဆက်ဆက်ရေးအနေနဲ့လည်းတမိုင်းချောင်းတစ်လျှောက်ရှိခဲ့တဲ့အာဏာချက်တွေနားလည်မှုမတည်ဆောက်နိုင်ခဲ့တာတွေကိုအချိန်ယူစူးစမ်းနိုင်ပြီးနားလည်မှုတွေယုံကြည်မှုတွေကိုအတိုင်းအတာတစ်ခုထိတည်ဆောက်လာနိုင်တာဖြစ်တယ်လို့ယုံကြည်ပါတယ်။ဒါကြောင့်အခုရှိနေတဲ့တော်လန်ရေးရဲ့အချိန်ဟုန်ကိုကောင်းမွန်စွာဆက်လက်ထိန်းသိမ်းနိုင်ဖို့နဲ့အမြင့်ဆုံးအချိန်ဟုန်ထိရအောင်ဝိုင်းဝန်းစူးစမ်းကြဖို့အမတန်ရည်ကြီးပါတယ်လို့ပြောကြပါတယ်။ဒါအပြင်တော်လိုင်းအင်အားစုတွေရဲ့နှစ်နှစ်ကျော်သုံးနှစ်နီးပါးစူးစမ်းမှုတွေကြောင့်အခုဆိုရင်အခွင့်အရေးကောင်းတွေရောက်ရှိနေပြီဖြစ်ကြောင်းအခွင့်အရေးကောင်းတွေကိုအချိန်ကြိုက်ပြီးဖန်ဆုံနိုင်မှသာအောင်မြင်မှုပန်းနိုင်စီမြန်မြန်ဆန်ဆန်ရောက်ရှိနိုင်မှဖြစ်ကြောင်းနဲ့တမိုင်းမှာမကြုံစဘူးလားအောင်မဟာမိတ်တွေရဲ့စူးစိနိုင်မှုအကြံဖက်စစ်ကောင်စီရဲ့တက်ပြိုနေမှုတက်ပြက်နေမှုတွေကိုအကောင်းဆုံးတုံးချပြီးစီရင်နိုင်ငံရေးစူးစိမှုအားကောင်းတဲ့ရှေ့ဆက်လမ်းကြဖို့အတွက်ပြည်အောင်စုဝင်ကြီးချုပ်ကတိုက်တွန်းပြောကြားခဲ့ပါတယ်အစည်းအဝေးမှာအလုံသမားဝင်ကြီးဌာနဒုဝင်ကြီးဦးကျော်နီကအပြည်ပြည်ဆိုင်ရာလုံသမားရေးရာအဖွဲ့စုံစမ်းရေးကော်မရှင်လုပ်ငန်းစဉ်နဲ့ပတ်သက်ပြီးဆွေးနွေးတင်ပြမှုတွေကိုပြုလုပ်ခဲ့ပါတယ်။အဲဒီနောက်ပြည်အောင်စုဝင်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးအစည်းအဝေးကိုရုပ်သိမ်းခဲ့ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းအတွင်းမှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းမှာမြို့သားညီညွတ်ရေးဆိုရဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး46မြင်းဆောင်2023ကိုနိုဝင်ဘာလ20ရက်နေ့မွန်းလယ်3နာရီမှာပြုလုပ်ခဲ့ကြပါသည်အစည်းအဝေးမှာဂျာကာလာဒေသနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်လုံသမားရေးဝင်ကြီးဌာနပြည်အောင်စုဝင်ကြီးနိုင်ထုံးဖေခနိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးဝင်ကြီးဌာနတွေကလုပ်ငန်းစဉ်နဲ့ပတ်သက်လို့ဆွေးနွေးပြောကြားခဲ့ပါတယ်။မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒ၊လမ်းညွှန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်အခက်အခဲများပေါ်သိရှိလိုရာများကိုမေးမြန်းဆွေးနွေးခဲ့ကြပြီးဝင်ကြီးဌာနရဲ့တာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ပါတယ်။ထပ်ပြီးတင်ဆက်ပေးမှာကတော့ပြည်ထောင်စုနယ်လွှင့်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့မှာ
မြို့သားညီညွတ်ရေးဆိုရပြည်ထောင်နဲ့လွှဲမှုကြီးကြပ်ဝင်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းမန္တလေးတိုင်းတို့မှာရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲစည်းဝေး23မြင်းဆောင်2023ကိုနိုဝင်ဘာလ20ရက်နေ့မနက်7:00နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးမှာပြည်ထောင်နဲ့လွှဲမှုကြီးကြပ်ရေးဝန်ကြီးဌာနအမြဲတမ်းတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးတွဲဖက်အမြဲတမ်းတွင်းဝင်ကလုပ်ငန်းဆောင်ရွက်ချက်များရှေ့လုပ်ငန်းစဉ်နဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များမြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများကြုံတွေ့နေရတဲ့ခက်ခဲများကိုမေးမြန်းဆွေးနွေးရာဝန်ကြီးဌာနရဲ့တာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့ပါတယ်။အခုတော့ရှမ်းမြောက်တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီရဲ့အကြီးဦးစီးဌာနစခန်း၄ခုကနေတော်လိုင်းမဟာမိတ်ဖွဲ့တွေကလက်နက်ခဲရဲများပြားတိုက်ပိုင်နိုင်ခဲ့တဲ့ဆိုတဲ့သတင်းမှရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီလက်အောက်မှာရှိတဲ့အကြီးဦးစီးဌာနအကြီးစခန်း၄ခုကနေလက်နက်ခဲရဲအများပြားကိုတအောင်မျိုးသားလွတ်မြောက်ရေးတပ်မတော် PSN နဲ့ TNN တွေနဲ့မန္တလေးပြည်သူ့ကာကွယ်ရေးတပ်မတော် PDF တို့မှတိုက်ခိုက်သိမ်းပိုင်နိုင်ခဲ့တယ်လို့မြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနစေယုံချုပ်ကနိုဝင်ဘာလ20ရက်စွဲနဲ့သတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ19ရက်နေ့မှာအကြမ်းဖက်စစ်ကောင်စီလက်အောက်မှာရှိတဲ့နောင်ချိုမြို့နယ်လွင်ကြီးအချင်းစခန်း၊ကျိုးရင်အချင်းဦးစီးစခန်း၊ဟိုခိုအချင်းဦးစီးစခန်း၊ကုန်းဆန်အချင်းဦးစီးစခန်းတို့မှလက်နက်ခဲယံများကိုတင်စီရရှိခဲ့ပါတယ်။အဆိုပါအကြီးဦးစီးစခန်း၄ခုမှ MA 11 50လက် MA 12 9လက် MA 5 13လက် Shotgun 32လက် 5.56G 8245ရှစ်တောင်း 9mm 513တောင်း 2.7 1592တောင်းနဲ့စစ်သုံးဆက်ဆက်ပစ္စည်းတွေကိုတိမ်ပိုက်ရရှိခဲ့တယ်လို့အသိပေးထုတ်ပြန်ထားပါတယ်ဆလဘီရိုင်ကောတက်ဂရိုရဲ့နန်စီဒီယန်တွေနဲ့မိသားစုဝင်တွေကိုဘေးကင်းစွာထားရှိရလို့ခရီးနီမျိုးသားများကာကွယ်ရေးတပ်ကရုတ်တံမှတ်တမ်းနဲ့အတီးပေးထုတ်ပြန်လိုက်တဲ့သတင်းပါခရီးနီလိုင်ကောမျိုးလိုင်ကောတက်ဂရိုရဲ့နန်စီဒီယန်ဖြစ်တဲ့ပေါမောက်ခချုပ်ဆရာတွေနဲ့သူတို့ရဲ့မိသားစုဝင်တွေကိုဘေးကင်းစွာထားရှိရလို့ခရီးနီမျိုးသားများကာကွယ်ရေးတပ် KMDF ကရုတ်တံမှတ်တမ်းနဲ့အတီးပေးထုတ်ပြန်လိုက်ပါတယ်ခရင်နီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ကတိလေးလုံးစစ်စေးရေးကိုစတင်ခဲ့ပြီးလွိုင်ကော်မြို့ကိုဝင်ရောက်စီလွိုင်ကော်တက်ကရိုအတွင်းမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကစတင်စီးကျိုးတိုက်ခိုက်ခဲ့တဲ့အတွက်အပြန်အလှန်ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတက်ကရိုနန်စီဒီယန်ဝန်ထမ်းများနဲ့မိသားစုဝင်များကြောင်ဝင်အတွေ့ပိတ်မိနေခဲ့တယ်လို့ KNDF ခရင်နီအမျိုးသားကာကွယ်ရေးတပ်ဖွဲ့ရဲ့ဗဟိုနှင့်သတင်းပြန်ကြားရေးဌာနကအတည်ပြုထားပါတယ်အကြမ်းဖက်စစ်တပ်ကလေကြောင်းကနေပုံကျဲတာလက်နက်ကြီးများနဲ့အစမပြတ်ပစ်ခတ်တာတို့ကြောင့်လွိုင်ကော်တက်ကရိုမှနန်စီဒီယန်ဝန်ထမ်းများစစ်မှုကြောင်းမှဝန်ထမ်းများမိသားစုဝင်များပါဝင်204ဦးကိုဘေးကင်းရာကို KNDF အဖွဲ့ကအရေးပေါ်ကူညီရွှေ့ပြောင်းပေးခဲ့ရတယ်လို့ဆိုပါတယ်။နန်စီဒီယန်ဝန်ထမ်းများနဲ့မိသားစုဝင်များအားခရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ Karen State Interim Acoustic Council IEC ကနေလူခွင့်ရုံများနဲ့အညီဘေးကင်းလုံခြုံစွာစောင့်ရှောက်ထားပြီးမိသားစုများနဲ့အမြန်ဆုံးတွေ့ဆုံနိုင်ရန်စီစဉ်ဆောင်ရွက်ပေးလျက်ရှိတယ်လို့ဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြေဖြဲချင်းမုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဆလင်းကြီးမြို့နယ်ရဲ့အာမန်တီတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုကြာဆုံးရဲဘော်အတွက်ဝန်ထမ်းချင်းအထိမ့်မတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရဲဘော်မင်းမင်းထက်ခဖတ်တီးကြဆုံးခြင်း၅လပြည့်ဝန်းနေခြင်းအထိမ့်မဲ့ပြုလုပ်ခဲ့ပြီးအကြမ်းဖက်စစ်တပ်မိရှုစစ်တပ်ကိုအလုံးမရှိကြောင်းဟေကျွေးမှုတွေနဲ့ခြိတက်ဆန္ဒပြခဲ့ကြတာပေါ့ရမပီမြို့နယ်မှာအောင်လန်လွင့်မီတောင်းတွင်းဒီတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြားရှောင်းရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအောင်လန်လွင့်မီတောင်းတွင်းဒီတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တပ်ကြားရှောင်းရေးဟေကျွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပေါ့ဒါကတော့နိုဝင်ဘာလ21ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။